ပတ်စံတက်ဆက်ပြီးနေကြောင်းဘီစမတ်ဘီစဆက်စီစဉ်ကနေပြီးတော့ကျွတ်စွန်လိုက်ပါတယ်ကျွတ်ရှော့ပြီးနေကြတယ်မိဘပြည်သူများအားလုံးနဲ့ဒီတစ်ပတ်ရဲ့ဘီစမတ်ဘီစဆက်စီသမားလာရောက်ပြီးတော့ကျွတ်ရှော့နားဆင်ပေးကြတယ်ဣတရိုရီဒုတိယချင်းစီကိုမင်္ဂလာပါလို့နှုတ်ဆက်တာပါတယ်ရှင်ဒီဘက်မှာဆိုရင်လည်းဆရာနဲ့ဒီဘလိုမျိုးအကြောင်းအရာကောင်းတွေကိုတိစုံပြီးတော့မြင်းမြန်တက်ဆက်ပြီ
mental toughness လို့ ခေါ်တယ် စိတ်ဓာတ် ခိုင်မာမှု အကြောင်း ပါ ပဲ Okay, well, the mental toughness ka so lo shin di ngeng ngeng ka de ka tha shi bo bo no belaw atai ta di yee ji ye belaw myo yee ba de so raw ti chin ma de shin aro mental toughness ka jaw lo wa sait de khai ma le lo pyo de ka ma tu ye san chin ba bo no hla ba so ko tana lon na aro jaw lo ngeng ngeng ka de ka mental toughness ko le chin me so yin khle ri ko ko tait tana bi do hnya tat de sait myo jaw lo ka pe bo lo la u ma tu tha ba raw ba belaw khu lu ri ma အယွေတခုရောက်လာတဲ့အခါမှာသူတို့ရဲ့မန်တယ်ကဘာကြောင့် တမ်းမာမှုဆိုရောကြသွားတယ်။တောင်လူဘဝမှာကယုံကံလှုပ်ရှားလေးလေးအဲ့လူကတမ်းမာလေးလေးပဲ။ရုပ်ပိုင်းဆိုင်ရာမှာလည်းအဲ့တဘော။တောင်ကျွန်တော်ရုပ်ပိုင်းမှာဒီလိုပဲအေးအေးစိမ့်စိမ့်နဲ့နေတဲ့ကလေးတစ်ယောက်နဲ့ဟလာအမိဘနဲ့အတူအလုပ်တွေလည်းလုပ်တဲ့ကလေးတစ်ယောက်ခန္ဓာကိုယ်ကြည့်ရတယ်ကြန့်ခိုင်တာမတူဘူး။အဲ့တော့စိတ်ပိုင်းဆိုင်ရာမှာလည်း โอเคตะคานี้มาบ่เนาะลูกတွေอ่ะโกหลုတ်ထားတဲ့အမဘောမှာဘောเนาะဝေဖန်မှုနည်းနည်းလေးကြုံလာရင်တော့မှာကိုတင်းထားတဲ့စိတ်တွေပျောက်ပြေသွားပြီးရောဘောเนาะအဲကိုယ့်ရဲ့ဒီတင်းထားတဲ့စိတ်တွေကကိုယ့်ကိုယ်ကိုယ်တောင်မှာတခါလေကြောက်လို့ရှိရင်ကိုယ့်ကိုအဆုံးစီရင်လိုက်တဲ့အထိအောင်မှာဘဝကိုလွယ်လွယ်နဲ့အရှုံးပေးသွားကြတာမျိုးတွေလည်းတွေ့ရပါတယ်ဆရာဒီခါမှာကြောက်လို့ရှိရင်ကိုယ့်ရဲ
ตัวมันลุบไปเนี่ยลุบได้เปียวเลยมันโคไปโคได้เปียวโลใส่ซินเยเลยมันคันไหนก็กูตัดตีวาเลยสุดามันเนี่ยอะไรลงวะตัวมันจะทัฟเนสไม่ใช่ละแล้วใส่ได้ไปสัญญามาไม่ใครมาเองเงี้ยร้องอะไรตัวมันอันไหนจะนักทำจีลายเลยเพราะว่าเราไม่เอาชงไปยัดได้ท้องจะรู้ว่าตัวบ่าวมาลุบว่าสุดาสาเทก้าตาตาใหญ่ๆเนี่ยใส่ลิขันบุพิลลาระมาหอบยงกันลุชาจูซาบิวอามิมุตโค พี่ตีมุตโค่ย่าอังลูกพ่อแล้วย่าเรียกข้ามาโก้โกมีดาวจูโก้ชี้เรื่องลูกพ่อเสียอ่ะจูชี้อ่ะดีกว่าดีเวจ้าจงอัตเชียนยี่เวจ้าไปแต่ยังไม่รู้มันจะทัฟเนสพี่พ่อฮะยายามาตัวเอกว่าอุสานะแต่ยังไม่รู้ปังวิจิโนเปลี่ยนคำว่ามีบารีเสียอะไรก็ยี่จีดาวน์อ่ะตัวรู้ว่าดีตัวเอกว่าอุสีบีร์อ่ะคลีตียาวก็บลาวไปเฉยๆคลีบัวเรียจุนักคุณาลูตามเวนไปยามะยายาวเลเลเน่มาพี่บูสุเร คอนเซปต์คู่น่าเลยอ่ะดาลูจีนี่ดาลูออกมาจนมาพูดไปเรื่อยๆสามีอ่ะที่มาสุดยันพีดอ่ะคุณมาไม่เข้าบุแต่มาพูดลูจีนี่ปาลูไปยามะน้องมายันพีลายสุบาสุจนที่มาสุดยันพีเดี๋ยวมีบาตัวบาลายันพีเช่นน่ะยันพีอ่ะน้องคลีจีนเดบวยปีบีดีดีก็มีบาจีนป่วยบ่สมมติว่าบุหัวมาค่ะลูกเบี้ยวเลยคลีกูอะไรยันพีลายเนี่ยงาเราไม่ไล่บุน้าเราเข้ามีตัวนายของทุกข์ไอ้ลูกเบี้ยวอะไรไม่เข้าบุ
mental toughness ဆိုတာကကျွန်တော်တို့ကဖြစ်လာတဲ့အရာတစ်ခုသူများဥမာရှုံးချမယ်ဥမာထားပါလို့ကျွန်တော်တို့ကဘာကျော်ပုံကိုတရားနဲ့ယူပြောရင်နည်းနည်းနီးစတယ်ဥမာ Nick V သူဆိုတော့များသိကြတယ်မွေးတရားလက်နဲ့ချိန်မပါเนาะသူလည်းလိုပဲစိတ်တက်ကြဘူးတယ်ဆယ်နှစ်အရွယ်လောက်မှာသူ့ကိုယ်သူတတ်တည်ဖို့ကြိုးစားတယ်ဘာလို့သူ့ရဲ့ဘဝသူများနဲ့ compare လုပ်ကြည့်ရအခါမှာသူ့စိတ်ကမခံနိုင်ဘူးသူမှလက်မပါဘူးချိန်မပါဘူးဆိုတဲ့အခါမှာဒါပေမဲ့မိသူ့မိဘကသူ့ကိုချင်းပြခဲ့တယ်မဟုတ်ဘူးလောကမှာလက်ပါပါမပါပါခြေပါမပါပါမင်းတကယ်အောင်မြင်အောင်ကြိုးစားရင်အောင်မြင်နိုင်တာအဲ့တော့ဒါကျွန်တော်ပြီးခဲ့ဘက်ကပြောခဲ့တဲ့ can do attitude နဲ့လည်းဆက်ဆက်နေတယ်တော့ can do attitude နဲ့ mental toughness ဟာနှစ်ခုလုံးကရှိရမယ့်အရာ can do attitude ကတိုက်စစ်နေတူတယ် mental toughness ကခံစစ်နေတူတယ်ဟုတ်တယ်လောကမှာကျွန်တော်တို့အလုပ်လုပ်ရတဲ့အခါမှာ can do attitude လို့တလို့ခုနပြောတဲ့လောကဓာတ်ပေါ့ဘဝရဲ့ရိုက်ခတ်မှုတွေညီမခုနဆွေးနွေးတယ်လို့ပုံဝင်ရလူတွေကကဲရဲမယ်ပြစ်တင်မယ်ဘာဖြစ်မယ်เนาะအဲ့အခါမျိုးမှာကိုယ်ခံစစ်ကောင်းမှုလဲလို့အဲ့ဒါ mental toughness ပဲအဲ့တော့အကယ်၍စိတ်တက်ခိုင်မာမှုတာမရှိရင်သူ့လက္ခဏာတလူတွေရဲ့ဟိုသူ့ပုံမှာဝေဖန်ခြင်းကိုသူကအယံဂယုစိုက်တယ်အဲ့တော့ကျွန်တော်ကလူတွေရဲ့မှတ်ချက်ကိုဂယုစိုက်ဖို့လိုပါတယ်ဒါပေမဲ့အလွန်အကျူးဂယုစိုက်ပြီးတော့လူတွေကကိုယ့်ကိုအကောင်းတွေပြောရင်ကိုယ်အယံဝမ်းသာအဆိုးတွေပြောရင်ကိုယ်မှာတည်ကျင်လောက်အောင်ဖြစ်နေရဲဆိုရင်တော့သူကစိတ်ပိုင်းဆိုင်မှာမရင်ချက်တည်းရောတနည်းအားဖြင့်သူ့ရဲ့စိတ်ကခိုင်မာမှုမရှိဘူးဒါလည်းသူဖြတ်တန်းခဲ့တဲ့ဘဝသူကြုံခဲ့တဲ့ပတ်ဝန်းကျင်ကြောင့်ဖြစ်တာအဲ့တော့ကျွန်တော်ကထားပါတော့နှစ်ပိုင်းပေါ့တစ်ပိုင်းကငငယ်တုန်းကတော့ကျွန်တော်ကကိုယ့်အကောင်ကိုလှုပ်တာမဟုတ်ဘူးကိုယ့်ကိုထိန်းချောင်းခဲ့တဲ့တစုံတူနေရာတစ်ခုကလှုပ်ပေးလိုက်တာဒါကြောင့်နဲ့မဆိုင်ဘူးပေါ့ဒါပေမဲ့ကိုယ်အရွယ်တစ်ခုရောက်လာတဲ့အခါမှာเนาะငငယ်တုန်းကထိန်းချောင်းမှုပုံစံတစ်ခုခုကြောင့်ကျွန်တော်ဖြစ်တည်လာတဲ့ကျွန်တော်ရဲ့ကိုယ်ရည်ကိုယ်သွေးလက္ခဏာတွေရှိတယ်အဲ့ဒီလက္ခဏာတွေကတချို့လက္ခဏာကိုကျွန်တော်ကြိုက်တယ်ကြိုက်တဲ့လက္ခဏာတော့ထားလိုက်ပြင်စရာမလိုတချို့လက္ခဏာတွေကျွန်တော်မကြိုက်ဘူးအဲ့မှာခုနကဒီနေ့ဆွေးနွေးတဲ့ကျွန်တော်တို့ mental toughness မရှိဘူးဆိုကြပါစို့ကိုယ်စိတ်ကပျော့တယ်ပေါ့နည်းနည်းလေးထိပြီဆိုရင်ကွာခွေခေါက်ချင်နေပြီနည်းနည်းတော့သူများပြောလိုက်ပြီဆိုပဲကို့မှာကဘာပြတ်တယ်လို့ဖြစ်နေပြီဆိုတော့ဒီလိုအခြေအနေမျိုးဆိုတာကျွန်တော်မကြိုက်ဘူးပြင်ကျင်တယ်ပြင်ကျင်တယ်ဆိုအရင်ဆုံးသိဖို့လိုတယ်ဒါကြောင့်ကျွန်တော်တို့ကဒီ behavior နဲ့ပတ်သက်ပြီး behavior modification ပေါ့အပြုအမူပြောင်းလဲခြင်းလို့ပြောရင်နံပါတ်1အရေးကြီးတာကသူဟာပြောင်းလဲလို့ရနိုင်တယ်ဆိုတော့ဒီ information ကိုသူရဖို့လိုတယ်နော်ခုနလိုကိုက mental မှာအရင်ပျော့နေတယ် toughness မဖြစ်ဘူးအလားဟာလုံးယူလို့ရတာဒါကိုသူအရင်သိရမယ်ပြီးရင်ခုညီမလို့နော်ဒီ sky net ကခုနလိုစေတနာနဲ့ဒီလိုရုပ်ရိုက်ပေးတဲ့ဒီ program မျိုးတွေဒါတွေကိုသူတို့ကကြည့်ရမယ်ဒါပေမဲ့ကြည့်ပြီးတဲ့အခါမှာဒါနဲ့ပတ်သက်ပြီးနောက်တဲ့သူတို့စီးပူးလေ့လာရမယ်ဒီခေတ်မှာကျွန်တော်တို့ internet ကရှိတဲ့အခါမှာအရင်လွယ်တယ်ကျွန်တော်လွန်ခဲ့တဲ့ဆယ်နှစ်လောက်တုန်းက landing လုပ်တယ်ဆိုတကယ်ပြောရင်မလွယ်ဘူးနော်တကယ်ကိုစာအုပ်စာတန်းကြီးတွေနဲ့ library သွားပြီးရှာဒုက္ခများတာဒီဘက်ကမှာတိကျရင်ကလစ်တစ်ချက်နှိပ်လိုက်ရောဒီ mental toughness အကြောင်း internet မှာရိုက်ထဲလာကလစ်တစ်ချက်နှိပ်လိုက်သူအများကြီးထွက်လာမှာနော်အခုလူတွေကကိုယ့်ကိုတအားတနာတယ်တခုခုဖြစ်ပြီဆိုရင်ငါကန်ဆိုးလိုက်တာငါမှာပဲဒါတွေဖြစ်နေတယ်သူအများကြီးကြာကြည့်လိုက်ရင်တာတာရရနဲ့ငါကောကန်ဆိုးပါတယ်စဉ်းစားရင်အဲ့ဒီလူက self pity လို့ခေါ်တယ်ကိုယ့်ကိုယ်ကိုတနာတဲ့စိတ်ဝင်တာကိုယ့်ကိုယ်တနာတဲ့သူတိုင်းဟာခုနညီမပြောလို့ပတ်ဝန်းကျင်ကတိုက်လာရင်မခံနိုင်ဘူးသူလောကတံကိုသူသိမခံနိုင်။လောကမုံတိုင်းလာရင်သူကကျိုးသွားတတ်တယ်။ဒါကြောင့်ကျွန်တော်တို့ကကိုယ့်ကိုယ်တနာတဲ့စိတ်တွေကိုလျှော့ပြီးတော့လောကရဲ့တဘာဝလူရဲ့တဘာဝကိုနားလဲရအောင်။ဒါကြောင့်လူတွေကဘာဖြစ်လို့ကိုယ်ဝေဖန်တိုက်ခိုက်တာလဲ။ရိုးရိုးလေးပဲမအောင်မြင်လို့။ဒါကြောင့်ကျွန်တော်ပြောနေကြမအောင်မြင်လူရဲ့ဝေဖန်တိုက်ခိုက်တယ်။နည်းနည်းအောင်မြင်လာရင်မနာလို့ဖြစ်တယ်။တအားအောင်မြင်သွားရင်အားကျပြီးကိုယ်နောက်လိုက်လာတာ။ဒါဆိုကျွန်တော်တို့ကလူတွေကိုပြောင်းလဲလို့မရဘူး။လူတွေကိုယ်တိုက်ခိုက်ခြင်းမတိုက်ခိုက်ခြင်းကိုကျွန်တော်ပြောင်းလဲလို့မရအောင်ကျွန်တော်ပြောင်းလဲလို့ရတာကျွန်တော်တို့ကိုကျွန်တော်လို့တောင်းကျွန်တော်တို့ကကိုစိတ်သက်ခိုင်မအောင်လုပ်မယ် mental toughness ပြီးရင်ပြီးခဲ့ဘက်ကဆွေးနွေးခဲ့တဲ့ can do attitude လဲမွေးယူမယ်ငါလုံးမဲ့တာဝန်ဆိုငါလုံးနိုင်တယ်ဒီတာဝန်ရအစ်စ်ပဲဖြစ်စေငါတင်ယူရင်လုံးတတ်တယ်မသိရင်သိရလို့မေးပြီးလုပ်မယ် can do attitude တဘက်ကလည်းခုနကလို့သူများကြီးဘလို့ဝေပန်ငါ့ကိုအထင်မကြီးဘူးတစ်ချိန်မှအထင်ကြီးတာစီရမယ်ငါဒီချိန်မှာနှုတ်နဲ့မဖြစ်ရှင်းဘူးငါရဲ့အလုပ်ရက်နဲ့ငါတတ်တည်ပြမှာငါ့ကိုအထင်သေးရဲ့လူကြီးကတစ်ချိန်မှာငါ့ကိုမော်ကြည့်လာရမယ်ငါအလျှော့မပေးဘူးဘလို့ဘလောက်ပဲပြောပြောငါခံနိုင်တယ် mental toughness နဲ့ခံရတဲ့ကျင်နာပေါင်းလိုက်ရင်တစ်ချိန်မှာသူများအားကြရလူဖြစ်ဖို့ဖြစ်လာမှာဒါကြောင့်ကျွန်တော်တို့ကဒီအကြောင်းအရာနှစ်ခုလဲနှစ်ပတ်ရှင်းစင်တော့စင်ကျွန်တော်ဆွေးနွေးဖို့ယူလိုက်တာအလားကြောင့်လူတွေမှာအဲ့ဒီနှစ်ခုကအရင်အရေးကြီးတယ်နောက်တစ်ခုကခံရတဲ့ကျူရှိတယ်ဒါပေမဲ့ဘာကြောင့်မအောင်မြင်လဲ mental toughness မရှိဘူးသူများသူ့ကိုနည်းနည်းပါးပါးတိုက်ခိုက်တဲ့အချိန်မှာโอเคသူလုံနိုင်တယ်တအားလည်းတိုက်ခိုက်လာရောပြစ်လဲသွားလဲပြီးပြန်ဟုတ်မထတော့ငိုယိုးနေတာเนาะအော်ဟစ်နေတာအဲ့ဒါဆိုသူသွားပြီနောက်တချို့ကြောင့်လည်း mental toughness ခံနိုင်ရရှိတယ်ဒါပေမဲ့ကိုယ့်က
ကိုယ်ကိုယုံကြည်ပြီးတော့လှုပ်တဲ့စိတ်မှာအားနေပြန်ဒါဆိုလည်းနှစ်မျိုးစရာကောင်းတယ်။နောက်ကျွန်တော်တို့အဲ့ဒီအကြောင်းကနှစ်ခုကိုရှင်းအောင်ကျွန်တော်တို့ကထားပြီးတော့ဆွေးနွေးတာဒီအဓိကရည်ရွယ်ချက်ကအလားအကြောင်းပဲ။ โอเคပါဒါဆိုလို့ရှိရင်ဖြစ်တတ်တဲ့သဘောကိုလည်းနားလည်ထားမယ်ပြီးတော့ကိုယ့်ကိုယ်ကိုတနာတက်တာကိုလည်းရှော့အမယ်ပေါ့နော်ပြီးလို့ရှိရင်ဒီ အဲ့တော့စိတ်တဲ့ကျွန်တော်တို့မရင်ကျက်တဲ့အခါမှာတခုကကျွန်တော်substance abuse လို့ခေါ်တဲ့အရက်သေးစားမွေးစေဝါဘက်ကိုရောင်းရောက်သွားမယ်เนาะတချို့ကြောက်လဲခုနညီမပြောလို့အခြေအနေရမ်းဆိုးရင် ဒီပရက်ရှင်ဝင်လာမယ်ဒီပရက်ရှင်ရဲ့အဆုံးကကမစ်ဆိုရိုက်ကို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 တိတ်ညာတဲ့စိတ်ကိုဖြုတ်ချမှာရမှာဟိုကျွန်တော်စာတင်တဲ့အခါမှာအများကြီးတွေ့ရနည်းနည်းလောက်နေမကောင်းအောင်ကြောင်းမလာတော့ဘူးအဲ့လောက်ကြီးဒီမလိုအပ်သေးဘူးတော့တကယ်ကိုနေမကောင်းမှုအပြင်းစားဖြစ်တယ်သူနားတင်တယ်တုံတောင်လောက်နေကျွန်တော်မနားတင်အဲ့လိုပြောတဲ့အခါမှာចောင်းဝစာအရေးကြီးလို့ပြောတာမဟုတ်ဘူးတချို့ကထင်ပဲ
ဖျားလေး60ခုတရားလောက်ကိုပဲပုံကြီးချဲ့ပြီးတော့ចောင်းသွားလို့မရလောက်တော့ပါဘူးဆိုပြီးတော့អော်ហិតနေတာကចောင်းတင်ကန်းစားလွတ်သွားတယ်သူ့ဘဝတင်ကန်းစားလွတ်သွားမှာចောင်းတရားပြတ်တာဘာမှဖြစ်ပြင်မဲ့စိတ်တဲ့ခိုင်မာမှုတရားပြတ်သွားအဲ့စိတ်ရဲ့ခံမှုတရားပြတ်ခြင်းရတပတ်ဖြစ်လာတတ်တယ်တလားတနှစ်ဆယ်နှစ်နောက်မှာဘဝတစ်ခုလုံးဆွဲချသွားတတ်တယ်ဘာကြောင့်ကျွန်တော်တို့ကစိတ်တဲ့ခိုင
Loga Maluria Nagoria General, to the Asha Daria, to Yegong, the Ah Bluebiomal, Lisa, Acha, the Hadian Kugwe, the Ascension to Adet. Do Yegong Lubioin, do Yegong Majida, Tinja Lagna the Qua, take Kana Hishia. Logger and Balog by Tuboma P. Bazi. P. Long Lo to the Golong on your navy. Let me come at Joe Devi to Canada. Joe beat the Wama Devisi. Macho yin, a cow to be a mayao mate. Alla meant a toughness. Luri de maga, the gay song a man, potential local. Ari kong shi. Ari potential by young trom lazaro. Say their kaimamu anel. Jaguna below the cuckoo to up your line, that kaila in the legend. Moluri de bawa, miafi, luriga, daturie de bawa real di lube shi. That old lelemi, me the law, that kaijin and say got luria save. သူတို့လလမ်းမမီလောက်တဲ့နေရာတိအောင်မြင်သွားမှာပဲတိုက်ခိုက်ခြင်းလွတ်တာဒါတော့မှမတိုက်ခိုက်ပြီမဲ့အတင်းရပြောတော့တောင်လူတန်းရအကျက်တဲ့ဘဝမှာစိုက်ဖူးတဲ့သူတွေကြီးပဲဒါပေမဲ့ကျွန်တော်ဘယ်လိုလူမျိုးတွေပြန်ပြီးတော့ထောင်လာတယ်စီးပွားရေးပြက်ကပ်ဖြစ်တယ်နောက်နိုင်ငံမှာတထေးတွေဟိုလာမတန်ငယ်ချင်းတထေးသုံးလေးယောက်စီးပွားပြတ်သွားတယ်ဒါပေမဲ့အဲ့ဒီသုံးလေးယောက်မှာတယောက်ကတိုက်ပွားခု
ကျွန်တော်ရောက်ကပြန်ကြိုးစားတယ်ကာလတစ်ခုမှတတိပြန်ဖြစ်လာတယ်ဒါဆိုရင်စဉ်းစားကြည့်ရင်သူတို့လေးယောက်မှာအရေးချင်းပိုင်းမှာအတူတူပဲအဓိကစိတ်တက်ခိုင်မှာမှုမှာကွာသွားတာဒါကြောင့်မို့ mental toughness မဖြစ်ရအခက်ခဲကြုံတဲ့အချိန်မှာအဲ့လိုအပီလဲပြိုသွားတာဒါကျွန်တော်တို့ပြဿနာအလူသူအခက်ခဲမကြုံတဲ့ကာလသာမရှိတဲ့ဘဝမှာတကွေးမဟုတ်တကွေးအခက်ခဲဆိုတာရောက်လာတတ်တယ်အဲ့ချိန်မှာအလားဒီ mental toughness ရဲ့စာမေးပွဲပဲလေညီမเนาะဒါမှမဟုတ်ကျွန်တော်တာမန်အချိန်မှာဘာမှအခက်ခဲမကြုံဘူးเนาะအေးဆေးပေါ့သူများပြောမယ်မိစိတ်တဲ့ခိုင်မှာအိုးမာလုံးလို့ငါတို့ကတမ်းနည်းတဲ့တော့မာသေးတယ်ရှောက်ပြောတာတကယ်သူစိတ်တဲ့ခိုင်မှာမခိုင်မှာကိုလောကရံနဲ့ဆင်မှာရတာเนาะခုနကလောကမုံတဲ့ကူရိုက်တဲ့အချိန်မှာသူဘယ်လောက်ထိခံနိုင်တယ်လဲအဲ့လားဟာသူ့ဘဝအောင်မြင်ဖို့အတွက်လိုအပ်တဲ့အခြေခံအုံမြင်ပဲเน
ဒီနေ့မှာဆိုလို့ရှိရင်ဒီတက်ရောက်လာကြတဲ့သူတွေကလည်းပေါ့နော်မီဒီယာနေပေးမှာလောကကြီးကြတဲ့ဝန်ထမ်းတွေများတယ်ဆိုတော့အဲတမလို့အနေနဲ့ပေါ့နော်ဒီနေ့စဉ်ရှိုက်ကူရေးပိုင်းနေအပြင်ကိုပေါ့နော်ပြပမှာဆိုလို့ရှိရင်လည်းပညာရှင်တွေကအစအခြေခံလူတန်းစားတွေအထီးကိုပေါ့နော်ထိတွေ့ဆက်ဆံနေရတာဆိုတော့လူမှုပေါင်းသင်းဆက်ဆံရေးမှာပုံမှုပြီးတော့ကောင်းမွန်စူးစမ်းနေကြတဲ့သူတွေလည်းဖြစ်
diga public relation ma jwan lo wa kaung mon bu wa a che kan principle ya ta khu de ba nya ma respect ba paw so lu ri ya adika di ni ma yong kan lou sha ni a ka ma ta khu ga yau pain san ya a twa khu ma sa wet ni yi ba da mae sa wet ni yi pye yong ne lu ri ya chin nat da ma ho bu a ti mat pyu khan chin ne le sa khan chin ne da won jwan lo wa pinya shin ba phi phi a che kan lu dan sa ba phi phi ba tu ba phi phi lu ye lo phit de a ka ma a ti khan sa che a ti feeling ga a tu tu ba down to the public relation do not the social relations lo interpersonal skill lo ma mye ne tu ri chi la yin ta phat ta wo tu a le sa tat da tu ya la tu so le sa ya so da ba le le sa de lo pyo de ka ma tu pyo de chang ya wo ka te cha na thong la tu ko le pyo bo khwin yi pe de no okay yu jwan lo wa tu ko pyo khwin pe bu ko wa be pyo me so yin da tu ko ma jwan lo le sa mu a ne da adi ka da le ri wo jwan lo wa Human relation champion ကျွန်တော်အရင်အနိုင်ကျင့်ခံရမယ်အဆရာကျောင်းတိုင်လဲကျောင်းထဲမှာဆရာမနှိမ့်ဆက်ခံရမယ်မိဘသူ့လုံးနဲ့သူလုံးနေမယ်ပေါ့ဆရာအဒေါ်ရီကလည်းနေပါချိန်မယ်အဲ့ဒီချိန်မှာအဲ့လိုမျိုးမတရားခံရတယ်ပေါ့နော်အဲ့လိုမျိုးတကယ်ချင်းနေပေါင်းတင်မလဲအဆင်မပြေဘူးဆရာမတွေကလည်းမျက်မှောင်ကျူးကျူရှင်တော်တော့လဲကျူရှင်ဆရာမဆာမီးယားဘာညာထိတ်ရိုက်ပေါ့နော်အဲ့လိုမျိုးဖြစ်တဲ့ကလေးတော်တ
personality ဘောနော်အဲ့လိုမျိုးခံရခဲ့ရဆိုရင်မကောင်းတော့စိတ်တိုက်ဆန်ရပျော့ညံ့တဲ့ဝင်သွားတယ်ဘောနော်အဲ့လို personality ဝင်သွားတယ်ဆိုလို့ရှိရင်ကြီးလာရင်သူဘလိုမျိုးပြုတ်ပြင်းပြီးတော့နေနိုင်မလဲဆရာပြုတ်ပြင်းလို့ရနိုင်သလားဘောဆရာဒီမိကုန်းလေးကကျွန်တော်တို့ကောင်းပါတယ်เนาะဒါလည်းလောကမှာကြုံတွေ့ရတတ်ပါတယ်အခုကဘာမှာတချို့အောင်မြင်ကြော်ကြားနေတဲ့သူတွေဆိုရင်ငငယ်တုန်းကအနှိပ်စက်ခံအငြင်းပန်းခံခဲ့ရသူတွေအများကြီးပါတယ်အဓိကတော့ကျွန်တော်တို့ကတချို့လူတွေကအငြင်းစက်အနှိပ်စက်ခံတဲ့အခါမှာပို့ပြီးတော့တိမ်ငယ်သွားတယ်လူတွေကိုပို့ကြောက်ပြီးတော့အောက်ကျနောက်ကျဘဝနဲ့တသက်လုံးရှင်သွားတယ်နောက်တမျိုးကကြတော့အဲ့လိုအနှိမ်ခံတဲ့အခါမှာပို့ပြီးတော့စူးစမ်းရုန်းကန်ပြီးဘဝကိုအောင်မြင်အောင်တည်ဆောက်တယ်တချင်တော့သူ့ကိုနှိမ်ခဲ့တဲ့သူတွေပြန်ပြီးမောကြည့်ရအောင်သူလုပ်တယ်။အဲ့လိုနှမျိုးရဲ့ difference ကဘာလဲပေါ့။နော်။တလုံးတည်းပဲ thinking ပဲ။လောကမှာလူတယောက်ရဲ့ဘဝဥဆောင်နေတာအသွေးပဲ။ဒါကြောင့်ကျွန်တော်တို့ကအသွေးတစ်ချက်မှားလိုက်တာနဲ့လူတယောက်ကဘဝပြတ်သွားတယ်။အသွေးတစ်ချက်လေးမှန်လိုက်တာနဲ့လူဆိုးဘဝကလူကောင်းဘဝရောက်လာတာ။နော်။ဒါကြောင့်လောကမှာကျွန်တော်တို့အသွေးတစ်ခုဟာတိတ်အရေးကြီးတယ်။ဒါကြောင့်ကျွန်တော်ဒီအစီအစဉ်ပြောတဲ့အခါမှာအမြဲတမ်းအသွေးကိုလည်းကြုံရင်ကြုံလို့ကျွန်တော်ထည့်ပြီးတော့ပြောတယ်เนาะကန်တူအတီကျူတုံးကလည်းပြောပြခဲ့တယ်ဒါကြောင့်မလို့လူဟာကျွန်တော်ငယ်ဘဝဖြတ်တန်းမှုဆိုတာအမျိုးမျိုးရှိတယ်အဲ့ခါမှာမှန်ကန်တဲ့အသွေးခေါ်ဒါကြောင့်မို့ကျွန်တော်က right thinking ရမှာ right living ဆိုတာရတယ်မှန်ကန်တဲ့အသွေးခေါ်မရှိရင်မှန်ကန်သောအသက်ရှင်မှုဆိုတာမရှိဘူးမှန်ကန်တဲ့အသက်ရှင်မှုမရှိမှတော့မှန်ကန်သောအောင်မြင်မှုဆိုတာမရှိနိုင်ဘာကြောင့်ကျွန်တော်တို့ကမှန်ကန်သောအောင်မြင်မှုပြောလဲဆိုတော့မမှန်ကန်သောအောင်မြင်မှုဆိုရယ်လောကမှာရှိတတ်တယ်။သူက right thinking, right living, right success. Right success ကပဲကိုနဲ့ကိုမိသားစုကိုအတိုင်းဝိုင်းကိုနေတဲ့နေရာဒေသအကျိုးပြုနိုင်တယ်။ဒါကြောင့်ကျွန်တော်တို့က right success ရဖို့ကလူတယောက်က right living ရှိဖို့လိုတယ်။ right living က right thinking နဲ့ဆိုင်တယ်။ဒါကြောင့်သူများတွေကကျွန်တော်တို့ခုနောက်နှိမ်မယ်ပြုမယ်။ငငယ်တော့ကနှိမ်ခမ်းမယ်ပြုဘာရောက်လဲ။တန်ဖိုးထားတာကြောင့်เจ้าသားဘဝမှာပဝင်းကျင်မှာရှိရမိဘဆရာရဲ့တန်ဖိုးထားခြင်းဟာစာတော်ခြင်းဖြစ်တယ်အဲ့တော့သူတို့တန်ဖိုးထားတဲ့အရာကိုမှမရှိလို့ကိုယ့်ကိုနေရာမပေးခဲ့တာကိုယ့်ကိုနှိမ်ခဲ့တာရိုးရိုးလေးပဲအဲ့လောက်ကိုကျွန်တော်တို့ကသင်္ကန်းစာယူပြီးကြီးလာတဲ့အခါမှာရောသူတို့ရဲ့တန်ဖိုးထားမှုကပါလဲเนาะเจ้าသားဘဝမှာတော့အမှတ်ကောင်းခြင်းကိုတန်ဖိုးထားမယ်အစ်စ်နေကောင်းခြင်းကိုတန်ဖိုးထားရမယ်ကြီးလာတဲ့လူတယောက်ကိုတန်ဖိုးထားတာကြတော့ဘဝမှာဘလောက်ထိအောင်မြင်နိုင်တယ်လို့ပဲတန်ဖိုးထားတာဒါဆိုရင်ကျွန်တော်တို့ကခုနအရာတွေကိုကြော်လွှားနိုင်ဖို့တခုပဲကိုဟာအောင်မြင်ရမယ်ဒါကြောင့်ကျွန်တော်အမြဲတမ်းကိုယ့်ကိုစိတ်သွင်းရ I am a winner winning is mine အောင်မြင်ခြင်းကငါအတွက်ဖြစ်တယ်ငါဟာအောင်နိုင်သူဖြစ်တယ်အဲ့ဒီစိတ်ကိုတည်တည်ချာချာသွင်းဖို့လိုတယ်
ตะเมอะหล่าโหใส่กูตวินบีตะเนเนอะไอ้มาทายกาดาโลยุ่นเนยုံเนร่อออมเมียนมาร่อบ่ห่อใส่กูเย็นบีตูเมียแท้อเสยคันน่ะแหละผัดเต็มเนาะไอ้ใส่กูมวยบีดุริยะตะคู่มาตินอยู่อ่ะมั้ยกูบ่าโหลงมาแหละลงแม่ยาโหตินอยู่เล็ดตวยจ้าๆโจ้ซาอ้าทุ้งลงไอ้ดิกะมาแลนดิ้งเนี่ยเอฟเฟิร์ตสรว่าแท้ဝင်ล่ะเนาะแต่ว่าแลนดิ้งเนี่ยเอฟเฟิร์ตก็อะเย็นลาดาบ่ห่อกูน่ะจะต้องเปล่าเลยติงกิ้งก็อะเย็นลาดาแต่
ตัวเองก้องกูเป็นเมียนูตันโบท้าแต่ด่าจนเราลุลุ่มเพื่อสิสั่นแต่ไม่เจ็บเลยจนเราลุใจดีพี่สิไม่ใจดีพี่สิเอล่ากูเปรูไม่เอาแต่ยังไม่รู้เขมียาดีตัวเองก้องพี่แค่ยิงเขมียาลุยอยู่ลีซ่าไหมเขมียาหาตามแม่ลุพี่แค่ยิงอันนี้ข้ามาไปแล้วจนรู้ว่าเดี๋ยวจะบอกน้าเลยบีรอกูตัวจริงเนี่ยหลังจากที่กูเตะชายุยไอ้หลังจากเนี่ยประเดี๋ยวยังอุดมเตียงอุตสาหะเตียงอยู่เตียงอยู่เป็นเลือดด้วยจะจ่าโจเป็นอาทบีลูกสาว ตอนนี้ที่จะน่าจะรอกูบอกเนาะที่ลงงานกูมาบอกเนาะกูว่ากูลงไหนเนี่ยกูเสียใจใครมาไม่ใช่เลยสูบเรื่องบอกเนาะกูลงเนี่ยแต่ไม่ได้คาดใจจะรู้เช่นเออกูบอกเนาะแต่แค่มึงเรียบบอกเนาะที่ท่านอะไรได้ใช่เรียบบอกแต่ไม่อะไรใช่มาโอ้บอกเนาะเสียใจกับไอ้ยังกูจ้าตัวกูไอ้ใช่มาโพสต์ดิทิ้งเงี้ยมาดูปีไหนเขาอะไรว่ากูบอกเนาะอะไรจะรอไปจังบอกเนาะเพื่อจะดูเทนแล้วปีเราเอารูมิโอเรียกว่าปีรูมิโอเสียสัมผัสมือเทนเลยเสีย
အဲ့လိုမျိုးဖြစ်လာကျွန်တော်တို့လည်းဖြစ်ဖို့တယ်ကိုယ်လည်းဝန်ထမ်းလုပ်တော့ဟာဒီလိုပဲပြောခံတာပဲအဲ့ခါမှာကျွန်တော်ဘာလုပ်တယ်လဲဆိုရင်တေချာကိုကိုပြန်ဆန်းစစ်တယ်သူပြောတဲ့အတိုင်းကိုကတကယ်လိုအပ်ချက်ရှိနေတာလားဒါမှမဟုတ်ရင်လိုအပ်ချက်မရှိတာကိုသူကမှားယွင်းပြီးသုံးသပ်တာလားဖြစ်နိုင်ကြရနှစ်ခုရှိတာဟုတ်နော်အဲ့လိုမှအကယ်၍သူပြောတဲ့အတိုင်းကိုကလိုအပ်ချက်ရှိတယ်
ပြောတယ်ဆိုရင်အလာကိုကျွန်တော်ကဥပ္ပကပြုလိုက်တယ်။ဘာကြောင့်ဆိုလောကမှာမှန်သောစကားကိုပဲဂယူဆိုင်ပို့လို့လာလေ။မမှန်တဲ့စကားတွေကဥပ္ပကမပြုဘဲနဲ့တင်းထားရင်အမိုက်တွေကိုအိမ်ထဲထားတယ်လို့ပါ။ကျွန်တော်အောင်မြင်ဖို့အတွက်ကျွန်တော်မှာပဲတာဝန်ရှိတယ်။ဘယ်သူတယောက်ကမှကျွန်တော်အောင်မြင်အောင်မလုပ်ပေးနိုင်ဘူး။နော်ဟိုလမ်းပြရုံ၊ကူညီရုံ၊တွန်းပို့ရုံထက် ပေါ်ပြီးဘယ်သူမှမလုပ်ပေးနိုင်အောင်အဲ့လိုအတွေးခေါ်ရှိတော့ဘာဖြစ်လဲဆိုတော့ကျွန်တော်ရဲ့ဒီစဉ်းစားမှုတွေကျွန်တော်ရဲ့စိတ်အထဲမှာ အများအပြားနှစ်ဆက်လေးနာရီပဲအရန်ကိစ္စကြီးခဲ့ရင်40နာရီလောက်ဖြစ်ပြီးရင်ကျွန်တော်အလောက်ကောင်းတဲ့ရထုတ်လိုက်ပြီဘာကြောင့်လဲဆိုတော့ကိုဆက်သွားမယ်ခရီးကအများကြီးရှိသေးတယ်ဒါကိုစဉ်းစားနေလို့မဖြစ်ဘူးနောက်ကို့ဘဝဟာဒါလေးတစ်ခုတည်းမဟုတ်ဘူးเนาะကျွန်တော်အလုပ်လုပ်တဲ့အခါမှာနေရာတစ်ခုဆိုတာဘဝတစ်ခုမဟုတ်ဘူးအဲ့တော့ကို့ကိုတန်ဖိုးထားမယ်နားလည်မယ်ဆိုရင်ကိုဟာကြာကြာရ
ကျိုးစားခဲ့မယ်ဆိုရင်တောင်းကျွန်တော်အမေရိကန်ဒီမှာပြောတဲ့စကားတစ်ခုရှိငါအမှန်တကယ်အားကုန်ကျိုးစားခဲ့သလားအဲ့လိုမေးကိုမေးလို့ငါဟာတကယ်ကိုအစွမ်းကုန်ကျိုးစားခဲ့တယ်ဆိုရင်အဖြေကိုမှခိုင်မှရှိရေခင်ဗျမစိုက်ပါနဲ့တဲ့နော်အဲ့ဝင်နေလောက်တာလဲမကောင်းဘူးမဟုတ်ကောင်းတဲ့အပိုင်းရှိတယ်ဒါပေမဲ့ကျွန်တော်ကိုယ့်ရဲ့တိုးတက်အောင်မြင်ခြင်းတို့ပြောရင် တောင်းနေတဲ့ယောက်ယီမန်းထားတဲ့ပွိုင်းကမတူဘူးပေါ့နော်တေချာတစ်ခုကတော့ကိုယ့်ဘဝရဲ့အနာဂတ်ဟာကိုယ်နဲ့ပဲဆိုင်တယ်တရားဝင်ကျွန်တော်အဲ့ဒီတွေ့ကဝင်သွားတဲ့အခါမှာဒီစိတ်ညစ်စရာကောင်းတဲ့လူတွေကြောင့်မစင်စားတော့တောင်းတတင်းတစ်ခုကိုကြားတဲ့အချိန်ကိုယ်မှတ်ချက်တစ်ခုပေးတဲ့အချိန်မှာကျွန်တော်လောက်တာကိုခဏရက်လိုက်တယ်အဲ့ဒီအကြောင်းအရာကိုတေချာနားထောင်တယ်ကိုယ့်ကိုယ်ကိုတေချာ
အဖြေကနှစ်ခုပဲထွက်မှာလေဟုတ်တယ်မဟုတ်ဟုတ်တယ်ဆိုရင်ပြင်လိုက်မယ်မဟုတ်ဘူးဆိုရင်မေးပလိုက်မယ်နောက်လူတယောက်ကကိုယ့်ကိုတောင်းတအေးအေးတွေချီးမွမ်းနိုင်လဲကိုကဝမ်းသာစရာမလိုလို့เนาะ
who pop and lazy shop with web and bidding it and say, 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 yamelo. I look, chicha, a chicken, no, nale yamala. Then, oh, look, go ye, pure swing gym, a pure swing gym, the child we want to add a later. Now, look at the bow of Pian Saint Jane like it. But young to go out to Biole, my army move one and low deal. Army and don't I look your camambo. I come up, baby, a mold up your in there, go to the tongue up here. I look your other, and I did a Joe's arm. Nadiniama, down the yenilu meabo. Did a minute near Yauke, a loop your ma, Mahodo, a alone at your uncle go, call how you be, Bianti South, a council barbe. None of my Jesu de Mai. So, as they are building, I want the army, the Bioshin, the motivation you go for, the charge of I do me going on. Go depend, those in the Lutia or Goblo management and Lopia, bless ya. Go ahead, Bioshin Jim. New to me, I let him at time go to him a Paulo. To Miaga, to your Pioshin Genio, cooler tail, la at time to a Tuima Paulo. Or to a Tuipa on Pianchin Yam. Luria, Kenlu Yare, Chilu Yare, Dabi met a mere Miko Nilumia. No, General Luga, the Boba Wame Yaga, Midazu, the PM Pime, Chitu, the PM Pime, Mace with the engine, Lobo can be Pigme, Dabi met General Luma, Aloha, Tijazi, yet the needed individual life sheet. Ari Yaboma, Tambo Tata Po Yan Lura. ကိုဟာကျွန်တော်တို့ကခင်ခင်မင်းမင်းရှိခြင်းရဲ့နောက်မှာခြေနှောင်ခြင်းနေခုနလိုအပြန်အလှန်တောင်းဆိုမှုတွေများလာတဲ့အခါမှာအလားတရားဘဝမှာအောင်မြင်ခြင်းရဲ့တတိယမြောက်ဖက်တာဖြစ်တဲ့ပျော်ရွှင်ခြင်းကိုဆုပ်ယုပ်စေတယ်။တောင်းတချို့လူတွေမှာဟုတ်လားအောင်မြင်ခြင်းမှာငွေကြေးသူရှိတယ်နော်ဂုံတိတ်ခါရတယ်ဒါပေမဲ့မပျော်ရွှင်ဘူး။ဘာကြောင့်ဆိုတော့အဲ့ဒီလိုခုနကျွန်တော်တို့တောင်းတဲ့တယောက်ခင်
ကျွန်တော်လို့ဟိုကျွန်တော်တို့လွယ်အောင်ပြောရင်ချမ်ပီယံလို့ခေါ်တယ်เนาะလူတဝူးချင်းကချမ်ပီယံဖြစ်ရမယ်ချမ်ပီယံเนี่ยအချင်းချင်းပဲပြန်ပြီးပေါင်းတင်တာအားလုံးဟာလီဒါဖြစ်နေရမယ်တော့တယောက်နဲ့တယောက်မိခိုးနေတယ်ဆိုရင်မိခိုးတဲ့သူကဖော်လိုဟာဖြစ်သွားတာဒါဆိုတူးတူလည်းမကောင်းတူတခါတည်းရင်သူမိထားတဲ့အတွက်လီဒါကလည်းရှေ့ရောက်တင်တယ်လို့မရောက်တော့ဒါကြောင့်ကျွန်တော်တို့ကကိုကသူများမိတာဖြစ
ကိုယ့်ရဲ့စိတ်ခံစားမှုအားလုံးကိုသူများပေါ်မှာသွားမတင်နဲ့တောတူပဲတစုံတယောက်ကတင်လာရင်လဲအလာရွေဝန်တာအာရထွေးပွေမထားနဲ့အစပိုင်းရတဘောကြတယ်ကြာရင်ကိုယ့်အလာဝင်ထုတ်ဖြစ်လာတယ်ကိုယ့်ကသူများသွားမိတယ်အဲ့လိုပဲသူများအစပိုင်းတဘောကြတယ်ကြာရင်ဝင်ထုတ်ဖြစ်လာတယ်နော်တရားဝန်ကျွန်တော်ဘယ်လောက်ဘယ်အထုတ်ဖြစ်ဖြစ်ရွှေထုတ်ပဲဖြစ်ဖြစ်ကြာကြာမထမ်းထားနိုင်ဘူးသူမှာရွှေ
jahin, jahin kan, ami kan, luar tadi lila dat. Eka mah relationship piada naik dat lah dat. Dalam jono dalih unah lebi, mana toughness go simpia. No individual champion ipi aw, gua simpia naibu luar dat. Okay, well, Colomio, Editor, Mimian, the Miawano, Timmy's own, Pizza, Pizza, Jesumia, Jamaisha. You have to measure your skin up to eat sending on Nibio, best and toilet and subbing it up today. Pisma, Pizza, Sending on Nibio, Jibama, Soino, Amimulan, Zango, Shalan, and three.
mental toughness ဆိုရင်ဒီစိတ်ဓာတ်ခိုင်မာမှုနဲ့ပတ်သက်တဲ့မသားဖွေရအကြောင်းအရာတွေကိုဆရာဒေါက်တာမျိုးမင်းဦးကမျှဝေဆွေးနွေးတင်ဆက်ပေးခဲ့တာပါရှင်။ဒီနေ့ရဲ့စီစဉ်တင်ဆက်မှုကိုကျေးဇူးအားပေးခဲ့ကြတဲ့အတွက်ကိုလည်းကျေးဇူးထူဝဲတင်ပါတယ်။နောက်လာမယ့်အပတ်စတိုင်းမှာလည်းတင်ဆက်ပေးမယ့်အကြောင်းအရာတွေကိုစောင့်မျှကျေးဇူးအားပေးကြပါအောင်ရှင်။ကျေးဇူးအားပေးခဲ့ကြတဲ့မိဘပြည်သူများအားလုံးပဲဘဝမှာအောင်မြင်မှုအစစ်အမှန်တွေကိုရရှိပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းမေတ္တာပို့သပေးလိုက်ပါရှင်။